ရှမ်းပြည်နယ်မြောက်ပိုင်းလားရှိုးမြို့နယ်အတွင်းဟမ်မရော်မှနေမြေရှင်းလင်းရေးဆောင်ရွက်စဉ်တိမ်မောင်း 6,000 ကျော်တန်ဖိုးရှိမူရည်စည်းဝါးနဲ့လက်နက်ခဲယမ်းများတင်ဆက်ရမိခဲ့တယ်လို့တပ်မတော်ကာကွယ်ဦးစီးချုပ်ရုံရဲ့သတင်းထုတ်ပြန်ချက်အရသိရပါတယ်။ဟမ်မရော်နဲ့ TNLA အဖွဲ့တို့ထိတွေ့တိုက်ပွဲဖြစ်ပွားခဲ့တဲ့လားရှိုးမြို့နယ်အတွင်းမှာတပ်မတော်ဘက်မှနေမြေရှင်းလင်းရေးဆောင်ရွက်နေစဉ်မှာလက်နက်ခဲယမ်းတွေနဲ့မူရည်စည်းဝါးတွေတင်ဆက်ရမိခဲ့တယ်လို့တပ်မတော်ကာကွယ်ဦးစီးချုပ်ရုံကအော်တိုဘာလ17ရက်နေ့ကသတင်းထုတ်ပြန်ထားပါတယ်။ပြီးခဲ့တဲ့အော်တိုဘာလ1ရက်နေ့မွန်လယ်ပိုင်းကရှမ်းပြည်နယ်မြောက်ပိုင်းလားရှိုးမြို့နယ်အတွင်းတပ်မတော်စစ်ကြောင်းကနေမြေလုံးကျုံရေးဆောင်ရွက်နေစဉ်မှာလက်ဖွေးကြေးရွာအနီးမှာ TNLA အဖွဲ့ကစတင်ပစ်ခတ်တိုက်ခိုက်ခဲ့တဲ့အတွက်တိုက်ပွဲဖြစ်ပွားခဲ့တယ်လို့သိရပါဗျ။အဲ့ဒီထိတွေ့မှုဖြစ်စဉ်အပြီးမှာ TNLA အဖွဲ့ဟာမြောက်ဘက်ကိုစုခွာသွားခဲ့တယ်လို့သတင်းထုတ်ပြန်ချက်မှာပါရှိပါဗျ။အဲ့ဒီနောက် TNLA အဖွဲ့တွေစုခွာသွားခဲ့တဲ့လက်ဖွေးကြေးရွာနဲ့ပန်ဖကြေးရွာတွေရဲ့အနီးပတ်ဝန်းကျင်တစ်ဝိုက်မှာတပ်မတော်စစ်ကြောင်းကနေမြေရှင်းလင်းရေးလုပ်ငန်းတွေဆောင်ရွက်ခဲ့ရမှာအော်တိုဘလ1ရက်နေ့ကနေအော်တိုဘလ9ရက်နေ့အတွင်းလက်နက်ငယ်မျိုးစုံ6လက်ကြီမျိုးစုံ 6,294 တောင်ကြီအိမ်မျိုးစုံ10ခုလက်ပစ်ပုံတစ်လုံးရန်160တုံးမှန်ပြောင်းတစ်လက်အိုင်ကွန်နှလုံး equipment တစ်စုံရန်မုတ်40ကျပ်သားရန်ကြို110တခိုက် fiber beaver အခွန်6လုံးနဲ့ acid bar တစ်လုံး sulfuric acid 5ဂါလန်ဆန့်ပုံတစ်ပုံ iodine စား26အိမ်ဘိန်းမဲ 33,225 ဂရမ်ခန့်ဘိန်းဖြူ 2,132 ဂရမ်ခန့်ဘိန်းဖြူဘလောက်တုံး989တုံးနဲ့စိတ်ကြွရွတ်သွေးပြား93,000ပြားစုစုပေါင်းမူရည်စေဝါခံမှန်းတံမိုးငွေချက်63,300ကျော်တို့ကိုတွေးရှိသိမ်းဆည်းရမိခဲ့တယ်လို့လည်းသတင်းထုတ်ပြန်ချက်မှာပါရှိပါရယ်။ဒါအပြင်အဲ့ဒီနေမြေတခြားမှာလည်းတက်မတော်စစ်ကြောင်းကနေမြေရှင်းလင်းရေးလုပ်ငန်းတွေဆက်လက်လုပ်ဆောင်လျက်ရှိတယ်လို့လည်းတက်မတော်ကာကွယ်ဦးစီးချုပ်ရုံရဲ့သတင်းထုတ်ပြန်ချက်အရသိရပါရယ်။